ွဲကဒီတင်ပြီးမှာပေါ့နော်အဲဒီနေ့ကတော့ကြီးတော်ကြီးတင်တဲ့နေ့ဆိုတော့အဲဒီနေ့မှာပုံပြတာကိုကျွန်တော်ကျမကြီးလည်းပြန်ကောင်းသွားပြီပေါ့နော်အပျော်ဆုံးဒီနေ့ကအပျော်ဆုံးနေ့ပေါ့ဘဝရဲ့မတ်ကြောက်တင်ခံမယ်နေ့ဘဝကိုဒီနေ့မှာမတ်ကြောက်တင်ခံမယ်မိဘလေးကိုကျေးဇူးဆက်ခဲ့တဲ့အာတကယ်ဟိုဒါမှန်တာပါလေဟိုတောင်းတတန်ယုံလူဆိုရင်ဒါဒီလိုเนาะအထိမပြည့်တည်ဘူးဒီလိုဘုရားတဲ့ကိစ္စကြီးထိတင်တာကြီးဆိုတော့တော်တော်လေးကိုအလန်းဝေးกว่าကြတာမျိုးအဒိန်းတော်ကလုပ်တဲ့အတွက်သာလီဒိန်းတော်ကထိတင်တဲ့အတွက်ကိုတကယ်ဝမ်းသာခုံယူမိပါတယ်အာယုဘိဓမ္မတော်တို့ဒီရည်ရွယ်တော်တို့ဒီမှာယေရှုဆက်ဒီမှာယေရှုဆက်နန္ဒမေတ္တာရှိနန္ဒမေတ္တာရှိဒီလိုဒီလိုအောင်ပန်းအောင်ပန်းဒီမှာမှာများပါရည်ရည်ရွယ်တော်တို့ဒီရည်ရွယ်တော်တို့ဒီမှာနာမည်ရာဉာဏ်တော်အဖြစ်ခဲ့ကြပါပါဘုရားတို့ပါဗျာဘုရားရဲ့ဘွယ်တော်ကမိဘယေရှုဆက်အနန္တမေတ္တာရှိအနန္တဆိုအနိုင်မဲ့ပဲနော်အကြီးမားဘူးမေတ္တာရှိမိဘယေရှုဆက်နန္ဒမေတ္တာရှိเจ้าไหนก็ต้อกาอีเจ้าไหนป่ะมาช้านายเจ้าไหนมาแล้วจนไอ้ตัวเต็งมั้ยช้านายเต็งเนาะอยู่เลยมาไอ้จนเอาไม่รู้ขอมั้ยมาดีพี่แล้วไอ้ตัวไปหลุเก็บเพียพ่วยเราก็บิดาเจซุสนานามิตรสิจริงๆนักาเนี่ยปะเตลเราก็จนนักาเมรอย่าซ้อมๆจนนักาแซ่ดดิพวกอ่ะมาโหพยาดกาผิดคุณยาป่ะดียายับผู้ด้วยแหละดิพยาตีติงานนี้มาကျွန်တော်ကဟိုငါပုံမနေပြီးတော့တီလမလုံလို့လားမသိဘူးပေါ့နော်ကျွန်တော်တောကတွေအပူကြီးရောက်တီလတွေကျိုးခဲ့ရရှိစိတ်စောတောကတွေအများများတယ်အပူပင်တွေအများများတယ်အဲ့လိုကြုံတွေ့ခဲ့ရတယ်ပေါ့နော်ဘောင်းမှုကုစုလောက်ခံနေမှာအပြတ်အမှောက်တွေပေါ့ကျွန်တော်ဒီလိုမိပင်နာလောကလူရှင်တို့လောကမှာကျွန်တော်လိုမျိုးတရားစစ်ကလေးတွေဟိုလူရှင်တို့မှတ်တမ်းမှာပေါ့နော်ပေါ်လာနိုင်အောင်ပြီးတော့နောက်တစ်ခါကျွန်တော်ကမိဘဂျေဇူးကိုတိတက်နိုင်တဲ့သာသမီတွေညာပြလာရင်ထဲမှာတကက်ဆန္ဒအစစ်နဲ့ကျွန်တော်ဒီဘုရားကိုထဲတယ်ရောက်တဲ့နေရာတိုင်းမှာကျွန်တော်ငားတဲ့နေရာတိုင်းမှာကျွန်တော်အမေနဲ့ပတ်သက်တဲ့တစ်ချို့မဆုံမဖြစ်ဆုံးအဲမိဘနဲ့ပတ်သက်တဲ့တစ်ချို့ပေါ့အဲ့လိုဆိုပြီးမှကျွန်တော်အလုပ်လုပ်တာအဲ့အတွက်ကြောင့်လဲကျွန်တော်ဒုက္ခရောက်မဲ့အချိန်တိုင်းလွယ်လွယ်ကျော်ကျော်ဖြစ်ခဲ့တယ်အော်ကျွန်တော်အခုလိုလှူဒန်းနိုင်တာဒိန်းအောင်ဆိုပြီးတော့နာမည်ကျွေးပြီးနာမည်ပေးပြီးခမင်းကျွေးခဲ့တဲ့ကျေးဇူးရှင်ပိဋကတ်များရဲ့ငွေနဲ့ပဲတင်နိုင်တာပါကျွန်တော်တို့ပွဲမငားတာတို့ရုပ်ရှင်မရိုက်ရရင်ကျွန်တော်တို့ပတ်စံမရဘူးပတ်စံမရဒီလိုကမလုပ်နိုင်ပါဘူးအဲ့တော့ကျွန်တော်တည်တဲ့ဖရာကျွန်တော်ပြုခဲ့တဲ့ကုသိုလ်အားလုံးကကျွန်တော်အားပေးနေတော့เนาะချစ်တော်သူမုန်းတော်သူများအားလုံးနဲ့တတ်ဆိုင်တဲ့အလူဖြစ်တဲ့အတွက်ကျွန်တော်ရေစက်မချခင်မှာပဲကျွန်တော်ပိဋကတ်များတကဘာလုံးစီဆိုတာကျွန်တော်နိုင်ငံသားကြီးလေတွားကြတယ်နိုင်ငံသားပတ်စံနေလဲပါတော့တကဘာလုံးစီပြည့်တဲ့များကိုကျွန်တော်ကောင်းမှုအစွစုရခင်ဘွားယခုချိန်ဒီတကယ်ခင်ဘွားယခုချိန်ဒီပြုခဲ့ပြီးတော့ကောင်းမှုအစွစုဒီနေ့ထီးတင်မယ်မနဲ့မှာပဲကျွန်တော်ရင်ထဲကလိုက်လိုက်လဲလဲနဲ့အမြပေးပါတယ်အားလုံးအမြရကြပါအမြပါပြည့်တဲ့ခင်ဗျာအမြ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 